အားလုံးမင်္ဂလာပါဒီနေ့ကတော့တဘာဝတည်တည်နဲ့ပြုလုပ်ထားတဲ့ body shower ပေါ့နော်ရေချိုးဆက်ပြရေပြုလုပ်နည်းတွေကိုပြပြပေးတော့မှာဖြစ်ပါတယ်အဓိကပါဝင်ပစ္စည်းကတော့ခဲငှိဒီနဲ့တခွာဒီ125 gram ဒါကခဲငှိဒီနဲ့တခွာဒီတိတ်ရေကို125 gram ပါနော်အသီး125မဟုတ်ပါဘူးအဲ့ဒီအတွက်ကြောင့်မို့လို့ညီမတို့ကျိတ်ဆက်တစ်လုံးလိုအပ်မယ် NaCl လို့ခေါ်တဲ့ဓာတုစား40 gram လိုအပ်မယ်ခွက်လို့တစ်ခုလိုအပ်မယ်နောက်ထပ် chemical တစ်မျိုးဒါအသေးစိတ်ပြပြပေးတော့ပါမယ်နောက်ပြီးတော့တတိယရေလေးတွေကိုစစ်ဖို့အတွက်စကားတစ်ခုလိုအပ်ပါမယ်ရှင်နောက်ဆုံးတစ်ခုကတော့ final မှာပေါ့နော်ညီမတို့ packaging ထည့်ဖို့အတွက်ရေချိုးစက်ပြရေရောင်းချဖို့အတွက် packaging ထည့်ဖို့အတွက်ဒီလိုနှုတ်သီးကောင်းလေးပါတယ်ပန့်ကောင်းလေးပါတယ်ဒီ blue dot ကလေးတစ်ခု bottle လေးတစ်ခုလိုအပ်ပါမယ်ရှင်ခုဆိုလို့ရှိရင်ညီမတို့ရဲ့အဓိကပါဝင်ပစ္စည်းဖြစ်တဲ့သခွားဒီနဲ့ခန်းချင်ဒီကိုအပိုင်းလေးတွေလီးပြီးတော့တစ်ခါတည်းရောကျိတ်လိုက်ပါမယ်ရောကျိတ်တဲ့အခါမှာညီမတို့ကဒီကျိတ်ရေကို125 gram လိုအပ်မှာဖြစ်တဲ့အတွက်ကြောင့်မို့လို့တောက်ရေ125 gram တိတိနဲ့ရောပြီးတော့ကျိတ်မှာဖြစ်ပါတယ်ဒီနေ့ကတော့ညီမတို့စီးပွားဖြင့်ရောင်းချနိုင်တဲ့ရေချိုးဆက်ပြရည်ပြုလုပ်နည်းဖြစ်တဲ့ဒါတော့မှပဲသူကတက်သီးနဲ့လုပ်ထားတာဖြစ်တဲ့အတွက်ကြောင့်မို့လို့တက်သီးဖက်ကလေးတွေကိုပျောက်နေအောင်လို့ညီမတို့စကားနဲ့စစ်ပေးဖို့လိုအပ်ပါတယ်။ body shower ဖြစ်တဲ့အတွက်ကြောင့်မို့လို့ခန္ဓာကိုယ်မှာအသုံးပြုမှာဖြစ်တဲ့အဖက်ကလေးတွေပါသွားမယ်ဆိုလို့ရှိရင်အသုံးပြုတဲ့ customer စိတ်နှောင့်ယှက်ဖြစ်တယ်ပေါ့နော်။ဒီအတွက်ကြောင့်မို့လို့ညီမတို့အရေးကြီးလေးရအောင်စစ်မှာဖြစ်ပါတယ်။အခုလိုမျိုးကျိတ်ဖက်ကလေးရပြီဆိုလို့ရှိရင်ညီမတို့ခုနအစင်သစ်ဆောင်ထားတဲ့စကားလေးနဲ့ခွက်တစ်ခုခံပြီးတော့တခြားလေးစစ်လိုက်ပါမယ်ရှင်။တတိဖက်ကလေးတွေကိုစစ်တဲ့အခါကြလို့ရှိရင်ညီမတို့ပြောင်နေအောင်စစ်မယ်နော်စစ်ပြီးတဲ့အခါကျတော့မှခွက်တစ်ခုတည်းကိုထည့်ထားမှာဖြစ်ပါတယ်ဒါကတဘာဝတတိတွေဖြစ်တဲ့တခွားတိနဲ့ခန်းချင်တိကအသားရည်ကိုလှစေတယ်အသားရည်ချုံ့မှုစေတယ်နောက်ပြီးတော့ဒီအဆိုးတက်ပေါ့နော်မာချာစာကိုလည်းထိန်းသိမ်းပေးတယ်ဒီတို့ကြောင့်မို့လို့စီးပွားဖြစ်ရောင်းချတဲ့အခါမှာလည်းတဘာဝရေချိုးဆက်ပြရည်ထဲမှာဒီတခွားတိရေချိုးဆက်ပြခန်းချင်တိရေချိုးဆက်ပြမာချာစာကိုဖြည့်တင်းပေးတဲ့တို့ကြောင့်မို့လို့ရောင်းဝအကောင်ဆုံးရေချိုးဆက်ပြရည်တစ်ခုဆိုလည်းမမှားပါဘူးရှင်ခုလိုမျိုးတတိရေလေးပေါ့နော်တတိကျိတ်ရေကိုတတက်အေးတတက်အဖက်တတက်ဖယ်ပြီးပြီဆိုလို့ရှိရင်တော့ညီမတို့ခွက်တစ်ခုတည်းကိုထည့်ပြီးတော့ခဏလေးဖယ်ထားလိုက်ပါမယ်နောက်ထပ်ပါဝင်ပစ္စည်းဒုတိယတစ်မျိုးကိုတွားကြည့်လိုက်ရအောင်ဒုတိယတစ်မျိုးကတော့ညီမတို့ဗီဒီယိုအစပိုင်းမှာပြောခဲ့တဲ့နောက်မှရှင်းပြမယ်ဆိုတဲ့ chemical တစ်မျိုးပါသူက AD25 လို့ခေါ်ပါတယ် AD25 ဆိုတာကညီမတို့ဒီရေချိုးဆက်ပြရေပြုလုပ်တဲ့အခါမှာအသုံးပြုရတဲ့ကုန်ကျန်းတစ်မျိုးပေါ့နော်ဒါဆက်ပြကုန်ကျန်းဆိုင်တွေမှာအလွယ်တကူပဲလို့ရရှိနိုင်ပါတယ်ဈေးလည်းအရင်မကြီးပါဘူး AD25 ပါเนาะသူက125 gram လို့အပ်ပါမယ်ဒီထဲကိုညီမတို့ပထမဦးဆုံးပြပြခဲ့တဲ့ထဲက NaCl လို့ခေါ်တဲ့စားကြမ်းပေါ့เนาะဓာတုစားပေါ့เนาะဓာတုစားကို20 gram ထည့်လိုက်ပါမယ်တဝက်လို့ရေးထားတာပါเนาะဒီစားကညီမတို့အစအဆုံးမှာ40 gram လို့အပ်မယ်အခုညီမကတဝက်တိတိ20 gram ကိုတိတိကျိတ်ရင်းနဲ့sorry ပါ AD25 နဲ့ရောလိုက်မှာဖြစ်ပါတယ်ရောပြီးတော့မှွေလိုက်မှာပေါ့နော်တခြားလေးမှွေတဲ့အခါမှာအခုလိုပြပြကလေးဖြစ်သွားတာကိုတွေ့ရမှာဖြစ်ပါတယ်။ဒါမဲ့ဆက်ပြီးတော့မှွေပေးရပါမယ်ရှင်။ဒီပစ္စည်းမှာရေချိုးဆက်ပြရေ body shower မှာပေါင်ပစ္စည်းက၃မျိုးပါပဲနော်။တတိယရဲ့ NaCl 40 gram ရဲ့ AD25 ရဲ့ပါ။အခုလိုမျိုး AD25 ရဲ့AD25 125 gram နဲ့ NaCl 20 gram နှစ်ခုရောပြီးမှွေတဲ့အခါမှာပထမပိုင်းမှာပြင့်မယ်နောက်ပိုင်းမှာကျဲသွားမှာဖြစ်တယ်ကျဲသွားပြီဆိုလို့ရှိရင်တော့ညီမတို့ရဲ့တတိကျိတ်ရေကိုတစ်ခါတည်းရောပါမယ်ရှင်အစပိုင်းမှာတန်းမရောဘူးเนาะမှွေမှွေနဲ့ပြင့်မယ်ပြက်လာနေပြီးတော့ကျဲသွားမယ်ကျဲသွားတဲ့အခါကျတော့မှတတိကျိတ်ရေကိုရောမှာဖြစ်ပါတယ်ဒီခါကျလို့ရှိရင်တော့ညီမတို့ဖြည်းဖြည်းပဲမှွေပေးပါတော့မယ်ရှင်ကောင်းလို့တမပါအောင်ပြပြချင်းမှွေတဲ့အခါမှာအခုလိုမျိုးလေးဖြစ်လာမှာတွေ့ရမှာပါဒီလိုပြပြကလေးပေါ့နော်ဒီကြွက်မီးတန်းလိုမျိုးလေးဖြစ်လာမယ်ဒီအထဲကိုညီမတို့ကဒီရေပေါ့နော်ရေကို250 gram တိတိထည့်ပါမယ်ရှင်ရေဆိုတဲ့နေရာမှာဒီအလွယ်တကူရတဲ့ရေကိုမထည့်ဘဲနဲ့တန့်ရှင်းစင်ကြဲတဲ့ရေပေါ့နော်ဖြစ်နိုင်ရင်တော့တောက်သုံးရေတောက်ရေတန့်ကိုသုံးစီချင်ပါတယ်။ကိုက customer တွေရောင်းချတဲ့ခါမှာလည်းဒီစေတနာပြည့်နေပေါ့နော်။ကိုပစ္စည်းကိုတန်တန်ရှင်းရှင်းလေးနဲ့ပြုလုပ်ထားမယ်ဆိုရင်တစ်ဖက်က customer တွေလည်းအသားရေထိခိုက်မှုလည်းမရှိတော့ဘူး။အသားရေလည်းစုပြေလှပစေမှာဖြစ်ပါတယ်။နောက်ဆုံးပါဝင်ပစ္စည်းကတော့ထည့်လဲရတယ်မထည့်လဲရတယ်။ညီမတို့ထည့်လိုက်ပါမယ်။ essential wine လို့ခေါ်ပါတယ်။ essential wine ကအသားရေကိုလှပစေတယ်။သူ့မှာကောင်းကျိုးတွေအများကြီးရှိတယ်ပေါ့နော်။အနံ့လည်းသိမ်းတယ်ဒီအနံ့ပေါ့နော်အနံ့လေးလည်းမှွေးစီတယ်ဒါကညီမက rosemary အနံ့လေးကိုရွေးထားပါတယ်ဒီအဆင့်ကထည့်လဲရတယ်မထည့်လဲရပါဘူးနော်ကိုယ်တိုင်သုံးမှာဖြစ်တဲ့အတွက်ကြောင့်မို့လို့ညီမတော့ကိုကြိုက်တဲ့အနံ့လေးကိုထည့်လိုက်ပါတယ်ကဲလို့ကိုကစီးပွားဖြစ်အောင်ချမယ်ဆိုလို့ရှိရင်လူတိုင်းကြိုက်တဲ့ချိုးချင်းနံ့လေးတွေတီးဆုံနံ့လေးထည့်လို့ရတယ်ပေါ့နော်ခုဆိုလို့ရှိရင်နောက်ဆုံးစစ်မှာဟို NaCl 20 gram ထပ်ထည့်ပါမယ်ဒါဆိုလို့ရှိရင်ညီမတို့ဗီဒီယိုအစမှာပြခဲ့တာ NaCl က40 gram 40 gram ဖြစ်ပြီးတော့ဆက်စချင်း
ED25 နဲ့ရောတဲ့အချိန်မှာတဝက်ထည့်ခဲ့မယ်။နောက်ဆုံးအဆင့်ကျတော့မှညီမတို့ကဒီ NAC ရဲ့20ဂရမ်ကိုပြန်ပြန်ပြီးတော့ရောမှာပေါ့နော်။ဟိုသဘောပေါက်မယ်လို့ထင်ပါတယ်။ဟိုအဆင့်လိုက်လေးတို့တခြား step by step လေးပြန်ပြန်ပြီးရေးကြည့်လို့ရပါရှင်။နောက်ဆုံးအနေနဲ့မှာ NAC ရဲ့ကြံခဲ့တဲ့20ဂရမ်ကိုဖြည်းဖြည်းချင်းထည့်မှာဖြစ်ပါတယ်။ခုလိုမျိုးမွေးမွေးနဲ့ဒီလိုမျိုးလေးအနေထားဖြစ်ပြီဆိုရင်တော့ညီမတို့က packaging နဲ့ကိုတန်းထည့်လို့ရပါပြီ packaging နဲ့မထည့်ဘူးဆိုရင်လည်းကိုယ့်ရဲ့အိမ်မှာရှိတဲ့တခြားပေါ့နော်ဒီဘူးတို့ဟိုဓာတ်အိုးတစ်ခုခုပေါ့နော်ဒီပုံးထဲမှာထည့်ထားလည်းရပါတယ်အဓိကကတော့သူကဒီတညသိပ်လောက်ထားရမယ်အနည်းဆုံးမဟုတ်ရင်တော့မှပဲ7နာရီလောက်ပေါ့နော်7နာရီလောက်ဒီတခြားလေးညင်ညင်လေးထားပေးရပါမယ်ဘာဖြစ်လို့လဲဆိုတော့အခုညီမတို့ဒီ packaging တွတ်နေတဲ့အချိန်တို့မဟုတ်လုတ်ပြီးခါစားအချိန်မှာပေါ့နော်အယောင်လေးကအခုလိုမျိုးဒီလိုပေါ့နော်ဒီလိုအယောင်လေးဖြစ်နေမယ်ဒီအယောင်လေးကိုမှတ်ထားပါဒီလိုအယောင်လေးဖြစ်နေမယ်နောက်ပြီးတော့သူကအရေလေးကပြစ်ပြစ်ကလေးပေါ့အမြုပ်ကလေးတွေလည်းပါတယ်တခြားသတိထားကြည့်လို့ရှိရင်လုတ်ပြီးခါစားမှာအမြုပ်ထားပါတယ်အမြုပ်လေးတွေပါဒီလိုပုံစံလေးပါဒါကိုညီမတို့ကတညာသိပ်လိုက်ပြီးဆိုတာနဲ့သူကငြိမ်သွားပြီဆိုလို့ရှိရင် तू ကဒီအယောင်လေးပြောင်းလာမယ်ပေါ့နော်ဒါကြောင့်မို့လို့ညီမကတညာတို့မဟုတ်၈နာရီအနည်းဆုံးထားပြီးညီငယ်လေးထားခိုင်းတာပါနောက်ဆုံး finalist မှာတော့ तू ကဒီလိုအယောင်ဖြစ်သွားပြီပေါ့နော်ဒါမျိုးလေးဖြစ်သွားပြီဆိုရင်တော့ ready to use ဖြစ်သွားပါပြီအစင်သေးဖြစ်သွားပြီပေါ့နော်စီးပွားပြန်ရောင်းချနိုင်တဲ့ရရှုစက်ပြားလေးရရှိပါပြီရှင်ဒါကတခွားတိနဲ့ပြုတ်လို့တဲ့ခင်းကျင်နဲ့ပြုတ်တာမို့ဖြစ်တဲ့အတွက်ကြောင့်မို့လို့ဒီလိုချွတ်ချင်အောင်လေးထွက်တာဖြစ်ပါတယ်ကိုကတခြားအသေးနံနဲ့လုပ်မယ်ဆိုလို့ရှိရင်လည်းတခြားအယောင်ထွက်မှာဖြစ်ပါတယ်အဓိကကတော့၈နာရီတိတ်ပြီးနောက်ပိုင်းမှာအမြုပ်တွေအကုန်တည်သွားပြီးတော့ရရှုစက်ပြားလေးကိုရသွားမှာဖြစ်ပါတယ်ရှင်